အဲသွားတာရှင်သွားတာတခါမြင်တာတွေကြားတာတွေရှိတာပေါ့ဒါကြတော့ရှင်စိတ်ကူးစဉ်းစားကြံစည်တာရှိတယ်ဒါကြရင်ညောင်းတာပူနာခြင်းခဲတာဝေဒနာတွေရှိတယ်ရှူရရှူရအောင်လေးမှာစိတ်ကလေးရတခါတဲ့စိုက်ပြီးတော့တခါကြဝင်သွားတာပေါ့သမားရီအားကောင်းနိုင်ကိုယ့်အကိုသိရတယ်သူကသင်ကြားတယ်သူကဒီဥစ္စာအသိနဲ့အာယုန်နဲ့တခါတဲ့တခါတဲ့ချိန်ပြီးတော့ချလိုက်တယ်သူကလည်းသူတခါတဲ့ကိုက်နေတာဟိုသိလို့ပဲနဲ့လည်းတူပါတယ်သူကဟိုခွေးသားတွေချင်းကူးထားတဲ့နိုင်ဆက်ဘင်းလေးညာလည်းရှိသိပညာလည်းရှိပါတယ်ကိုယ်သားလေးအော်မဟုတ်တတဲလေဆိုင်တယ်ဒီကတတဲနဲ့ခါတဲ့ကိုက်နေသူကလည်းလူပဲဟိုဘိန်းနဲ့ဒီဘိန်းနဲ့ဟာသူ့ချိုင်ကလေးနဲ့သူကိုက်ပြီးတော့ကြနေတာပဲသူကဒီလိုသွားနေအဲ့ဒါလိုပဲသူကဟိုကအာယုံပေါ်ဆိုင်တယ်ဒီကသိတာနဲ့ဟိုကအာယုံပေါ်တာဒီကသိတာနဲ့ဖောင်းတာနဲ့သိတာနဲ့ဘိန်းတာနဲ့သိတာနဲ့ခါတဲ့မှတ်ရမှတ်စရာအာယုံလေးနဲ့မှတ်တဲ့စိတ်ကလေးရခါတဲ့သူတို့နှစ်ခုကလူတယောက်ကနေပြီးဘေးကနေတဲ့ပေးနေတယ်လို့ပဲခါတဲ့သူကအန်ကြရအဲ့လိုသွားနေတာသူ့ရရနဲ့သူ့လိုက်ပဲအဲ့ဒီမှာအာယုံနဲ့စိုက်ကနေစိုက်ကနေကြောက်အဲ့ဒါသမာဓိပေါ်တယ်ဒီသမารီကိုဟောနေတာကသမာသမารီမဲ့ခင်ဆိုတာဒီဥစ္စာကိုဟောနေတယ်။အဲဒါဆိုရမယ်။သူ့ရာရာရင်သူ့ဇိုက်ဝင်ငါအင်ပဇာနီပဇာဗြဟ္မဇံပေါ်လာတာဗြဟ္မဇံနီဆိုတော့သမာစကားကသူ့လိုမကောင်းတော့ဘူး။ငါကမချောတော့ဘူး။ဒါကိုပရင်ဗြဟ္မဇံတော်ပါပြီပရင်အတူယုတ်ပဲ။အဲ့ဒီကတလုံးနဲ့ပဲနာမည်ပေးတာ။သူရာရာရင်သူဇိုက်ဝင်ငါအင်ပဇာနီသူရာရာရင်သူဇိုက်ဝင်ငါအင်ပဇာနီသူရာရာရင်သူဇိုက်ဝင်ငါအင်ပဇာနီအဲရှူရအာယုံမှာသူဇိုက်ပြီးတော့ဝင်လာတယ်။ဒါပထမဇန်ခေါ်တယ်။ရှူရရသူဇိုက်တယ်လို့သမာဓိခေါ်တယ်သမာဓိ။ရှူရသူဇိုက်ဝင်သမာဓိ။ဝိတေဝိသရာပိတိဒုက္ခဧကဂတ္တဧကဂရကသမารိပဲဝိတဝိသရတိတို့ကဧကဂရတရားငါးဒီငါးပါးအပေါင်းကိုဇန်ခေါ်တယ်ဒီငါးပါးစုပြီးတော့အလုံးလုံးနေတာဆိုတော့တခုတည်းအလုံးလို့ဖြစ်တာမဟုတ်ဘူးဒီပြင်တောင်မှရှင်မရှင်မတည်းအများကြီးရှိတယ်စည်ရင်းမှုဝင်လို့သိခြင်းအဲဖာတာတို့ပညာတို့မနတိကာရတို့သိခြင်းအများကြီးရှိတယ်သူနဲ့တွဲပဲတည်းသို့တော်လည်းပဲဇန်တရားအနေနဲ့သူတို့ငါးခုပဲစည်ရင်းဝင်တယ်သူတို့ပဲစည်ရင်းဝင်ဒီပြင်တွေကစည်ရင်းမှုဘာနဲ့တူလို့ဆိုတော့လောကမှာအလုပ်တစ်ခုလုပ်ရင်လူကြီးလောက်သာနာမည်ပေါ်ပြီးတော့လူငယ်တွေကစင်းပြောင်းတယ်လို့ပဲအဲ့ဒီလိုပဲဒီမှာဒီသူ့ရဲ့စိတ်ဒုက္ခတစ်ခုရံပါဝင်တာတရားပေါင်း20လောက်တရားပေါင်း20ကျော်30ရှိတယ်။အဲ20ကျော်30တဲကသူကစင်းပေါက်တာက5ခုပဲရှိသေးတာဆိုသူ5ခုပဲပေါက်တယ်။ဒီကျဝိဇ္ဇာရာဒီကျဇာရာကြက်ကြဒီဇိုင်းက5ပါးကိုပထမဇာဟုခေါ်သည်တဲ့ဒါလည်းသူကောင်းပါပဲဒါမှလည်းပြီးမှာမဟုတ်ဘူး။အမှုနဲ့ပြီးတယ်ဆရာကတော့ငင်တာမဟုတ်ဘူးသူငင်တာလို့လို့မရဘူးလားအဲဒါကျဆိုရမယ်ဝိတေဝိသရာပိတိဒုက္ခဧကဂတာဝိတေဝိသရာပိတိဒုက္ခဧကဂတာအာဟုဝေတိမမြဝိတေဝိသရာပိတိဒုက္ခဧကဂတာဒါတို့တော့ဘုံလို့ပဲကြည့်ရတယ်ဟုတ်လားဟိုကမကြည့်ဘူးကွာဝိတ္တဝိသရာပိတိဒုက္ခဧကဂတာဒီငါ၅ပါးကိုဒီငါ၅ပါးအပေါင်းကိုသံဟုသမဇံဟုခေါ်သည်ဒီငါ၅ပါးအပေါင်းကိုသမဇံဟုခေါ်သည်ဝိတ္တဝိသရာပိတိဒုက္ခဧကဂတာဒီတိုင်းငါ၅ပါးအပေါင်းကိုသမဇံဟုခေါ်သည်ဝိတဝိသရာပိတိဒုက္ခဧကဂတာဒီတိုင်းငါ၅ပါးအပေါင်းကိုသမဇံဟုခေါ်သည်ဝိတဝိသရာဣတုသာဧကဂတာဒီကိုင်းငါ၅ပါးအပေါင်းကိုသမဇံဟုခေါ်သည်
ိုင်းက၅ပါးကိုကိုဒီကသံဖို့ကတည်းကပြေးနေတာ။ကျန်ကြီးစင်းစားဝိတဝိတာရာကျန်ကြီးစင်းစားနှစ်သိမ့်ကွာဒီကြီး။ကျန်ကြီးစင်းစားနှစ်သိမ့်ကွာကောင်းစားချမ်းသာပြီဆိုတာ။ဒီရာရာရင်သူ့တိုက်ဝင်းဆိုင်ခဲ့ကြတာလည်းကြည့်ရကြည့်အောင်ဆက်လို့။ဒီကဲသမားရီလေးတို့အဲ့ဒီ၅ပါးအပေါင်းကိုပထမဇာလို့ခေါ်တယ်ရှုရကြစုစိုက်ဝဲ၅အင်းလေ၅အင်းအင်္ဂါ၅ပါးကို၅အင်း၅အင်းအင်္ဂါအင်္ဂါပဲအင်္ဂါ၅ပါးလို့ဆိုတော့ပဇာမီတယ်ပထမဇာလို့ခေါ်တယ်ဟောတော့ဆိုတော့နားလဲပါလိဝိတဝိဇာရပတိဒုက္ခဧကကရာဈီဆိုင်က၅ပါးအပေါင်းကိုပထမဇာဟုခေါ်သည်ဒါကယူယူကိုကျန်စီစဉ်းစားနှစ်သိမ့်ပွားကောင်းစားချမ်းသာစီရှုရရရင်စူးစိုက်ဝင်ငါရင်ပဇာမီဟောတာပထမဇာအဲ့ဒီပထမဇာကိုရောက်ပြီးတော့နေတယ်တဲ့ဒါသမထကဇာလည်းဖြစ်နိုင်တယ်အဲလောကုတ္တရာဇာလည်းဖြစ်နိုင်တယ်ဆိုတော့ပြဟောတာလောကုတ္တရာဇာတော့ရည်ွယ်ပြီးတော့ဟောလိုက်မယ်ကွာလောကုတ္တရာဇာသောတာပတ္တိမေရောက်တဲ့ပုဂ္ဂိုလ်သောတာပတ္တိမေပထမဇာကိုနိဗ္ဗာန်အယုံမှာဝင်ရမှာဟိုကြတော့ပထမဇာနဲ့နိဗ္ဗာန်အယုံကိုသောတာပတိမေဝင်လို့ရှိရင်ဖြင့်ဒီကရှုနေရင်ပေါ်တယ်ဖောင်းတယ်ပိန်တယ်ထိုင်တယ်ထိတယ်ကိုယ်တယ်ဆန်းတယ်စသည်ဖြင့်မှိုင်းရင်မှိုင်းရင်နဲ့ဖြစ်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 တရားတွေဖြစ်ဖြစ်တရားတွေမှိုင်းရင်မှိုင်းဖြစ်ဖြစ်တဲ့ပြီးရင်ပြီးရင်ကနေပြီးနောက်ဆုံးကြတော့ဖြစ်ဖြစ်တဲ့သင်္ခါရတွေလုံးဝငြိမ့်တဲ့နေရာအပေါ်တက်ခေါ်တဲ့တရားရောက်လာတာကိုငြိမ့်ပါတယ်သင်္ခါရငြိမ့်တဲ့ဘောနိဗ္ဗာန်နဲ့တခါတည်းပြုတ်နေဝင်လာတယ်အဲ့ဒီဝင်တဲ့နေရာမှာဝိတက်ပါတယ်ပထမဇာနဲ့ဆိုရင်ဝိတက်ပါတယ်ဝိစာရသာသိမထင်ရှားဘူးသိမ့်မွေ့တယ်ဘောကိုကြတော့ဟိုအရရကြံကြံကြံသနာနေမဟုတ်ဘူးဗရာဥပဒနာရှုခါစားတော့ဝိတက်ဝိစာရတဲ့သိတင်ကြတယ်ဟိုကြတော့အပနာအနေအချင်းအောင်နဲ့ပြည့်ဝင်သွားတဲ့ခါကျတော့ဝိတက်ဝိစာရတွေတော့မတင်ကြအောင်အဲဝိတက်ကြာစီမှုလည်းပါတယ်ဝိစာရအဲဒီငင်းတဲ့သဘောကိုသုံးသပ်ဆင်ခြင်လာလေးလည်းပါတယ်ပီတိလည်းပါတယ်ဒုက္ခလည်းပါတယ်ချမ်းသာတယ်အဲငင်းတဲ့သဘောတွေမှာသူဆိုင်ပြီးဝင်နေတဲ့သဘောလေးပါတယ်။ဆိုင်ငါ၅ပါးနဲ့ပြည့်စုံပြီးတော့သောတာပတ္တိမေပထမဇာနဲ့ဟောမှာနိဗ္ဗာန်ကိုမျက်မှောက်ပြုရတာ။ဗရာမိမေကြသီလိုပဲနေမှာ၊နာမိမေလည်းဒီလိုအရတမေလည်းဒီလိုပဲ။အဲလောကီဇာနဲ့ပြောမယ်ဆိုရင်သမထဇာနဲ့ခုနသတ္တဝင်နဲ့ဆိုသတ္တဝင်နဲ့အာယုံမှာတခါလေသတ္တဝင်နဲ့အာယုံလေးဝင်လိုက်သတ္တဝင်နဲ့တလဲအဲ့ဒီမှာပရိပါဏမိဆိုတော့ဟောမှာသင်္နေကြကြအာယုံလေး။အကြောင်းဆင်းနေတယ်ကွာပိပိသရာကြီးကြီးနေနေသွားချင်းဖြစ်ပြီးတော့တင်းလာတယ်။အဲ့ဒီအာယုံလေးမှာဝင်လိုက်ထွက်လိုက်တခါတည်းကျိုးတစ်ခုလေးဆွဲနေတယ်လို့အတွင်းဝင်လိုက်ပြင်ထွက်လိုက်အတွင်းဝင်လိုက်ပြင်ထွက်လိုက်ဓာလေးပေါ်မှာစိတ်ကလေးကြီးနေရတာအဲစူးစိုက်ပြီးတော့ပြီးနေလို့ရှိရင်အဲ့မှာဇာန်ဖြစ်တာကိုလည်းဝိတက်လည်းပါတယ်ဝိစာရလည်းပါတယ်သူ့အားနဲ့သူနှစ်တဲ့နေတယ်ပီတိလည်းပါတယ်စိတ်ချမ်းသာမှုလည်းပါတယ်တကယ်ကြတာငြိမ့်တာပါဒီချိန်မှာသိရင်ဘယ်မှအာယုံယူအဲ့ဒီအာယုံထဲမှာစိတ်ကလေးပြီးနေအဲ့ဒါအာနာပါနနဲ့ဇာန်ရောက်တော့ဒါတော့ဒီတိုင်းနဲ့ဇာန်ရောက်တာလည်းကတိုင်းအာယုံဒီတိုင်းပဲအတူတူပါပဲအခုတော့ဝိပဿနာဇာတိကတော့ဝိပဿနာဇာမှာခြွေတိုင်းခြွေတိုင်းအာယုံလေးမှာပြည့်ဝင်ပြီးတော့ဒီနေ။အဲပြည့်ဝင်ပြီးတော့ဒီရမှာဝိတက်လည်းပါတယ်တဲ့အစကစားသင်ကြားတယ်သမထနာညာမှာအထူးသင်ကြားတယ်။ဝိရိယပြညာလူပိုင်းလည်းတော်တော်သင်ကြားတော့သူတို့သမထနာကပူပြီးသင်ကြားတယ်ဝိတက်ဝိစားတယ်။ပီတိကတော့ဥရိယပြညာမှာပူသင်ကြား။ဒုက္ခကလည်းပဲအဲ့ဒီမှာသင်ကြားတော့သို့တော်လည်းဝိသင်းမှာဥရိယပြညာရင်ပိုင်းညာမှာဒုက္ခကပူပြီးသင်ကြားလာတယ်သူကတော့အဲစူးစိုက်ဒီကြီးတာကတော့ကိုအကုန်လုံးထင်ကြပါတယ်။မှတ်တယ်မှတ်တယ်။မှတ်ကောင်းကြီးကစားပြီးမှတ်ရမှတ်အောင်မှာစူးစိုက်ဒီကြီးတာလေးထင်ကြတယ်။အဲ့ဒါပထမဇာခေါ်တယ်။အဲ့ဒါကိုလောကုတ္တရာမေဇာနေရောယူပါဝစရဇာနေရောဥပစာရဇာရောဝိပဒနာဇာရောအဲ့ဒါတွေအကုန်လုံးယူပြီးတကရတယ်မှာပထမဇာနေမှာဟောတာကိုဘိက္ခုယဟန်တို့ဤဒဤသာသနာတော်၌ဘိက္ခုယဟန်နှင့်ဘိက္ခုသံဃာဘိက္ခုရှုမြင်သောပုဂ္ဂိုလ်သည်ကာမေဟိဝုထုကာမကိလေသာကာမတို့မှဝိစေဝဝိစာဧဝကိစ္စေတာလင်အကုသလေဣဒေမေအကုသောတရားတို့မှဝိစာယောဝိစာဧဝကိစ္စေတာလင်သဝိတကံကြံစီမှုဝိတက်လည်းရှိသောသဝိဇာရံစဉ်းစားဆင်ခြင်မှုဝိစာရလည်းရှိသောဝိကာဇံနိဝရဏကိစ္စချင်းကြောင့်ဖြစ်သောပီတိဒုက္ခနှစ်သိမ့်အာရမှုပီတိ
သိချမ်းသာမှုဒုက္ခလည်းရှိတော့ပထမစေဥစွာသောဇာနံအာယုံကိုစူးစိုက်၍ခြူသောဇံတို့ဥပတံပိဇာယဝဥဝရတိနေ၏အဲ့တော့ဓမ္မသာအယောသတိဘိက္ခွေသမ္မာသမာဓိသာသမာသမာဓိပါပဲသုံးတော့မသုံးမြူတာပထမဇံပြီးရင်နောက်ဒုတိယဇံတတိယဇံနေတော့ခေါ်ရအောင်မယ်ကဲဒီနေ့တော့ကိုတရားဆရာဒီဒီလောက်နဲ့ပဲကနာတရားကြားသိမှုမှအချိန်ကတော့ကြာသွားပြီ။ဆောင်းမုတ်ကလေးတပုတ်စီဆိုပြီးသိညာဆိုဟုတ်လား။သူစိုက်သမှုကာယေရှုဇံဟုခေါ်သည်သမထဇံဝိပဇံနတံကွဲပြားသည်ဒီငယ်ယုံများစုနေကသမထဇံခေါ်သည်လက္ခဏာ300စုသီလဝိပဇံခေါ်သည်ဉာဏ်စီစဉ်းစားနှစ်သိမ့်ပွားကောင်းစားချမ်းသာသည်စုရာရာတွင်စုစိုက်ဝင်သာဟင်ပဇံမိဝိတ္တဝိသရာပိတိဒုက္ခဧကဂတာဒီဆိုင်ငါငါးပါးပေါင်းကိုပထမဇံဟုခေါ်သည်အဲဒုတိယဇံတတိယဇံသတိဇံကြာနေလာတော့နောက်သတင်းကြတော့လေဘုန်းကြီးကရှိမှမဟုတ်ပြန်ဟိုနောက်သာကွယ်နေကြမှာဟောရမှာပေါ့လာပြီသာဝိဇ္ဇောလေးရဲ့ကြတော့ဘုလေးရတရားဟောသွားကြည်အကြည့်အဲ့ဒီတရားဟောသွားပြီးခொနည်းနေပြန်မို့ရအကြောင်းမညို့လို့အဲ့ဒီကမပြန်နိုင်ပါဘူးခொနည်းတောင်မဟုတ်ဘူးစီးရတောင်ပြန်ဘူးကိုယ့်ရဲ့နေတော့မှပြန်ရအောင်အဲ့ဒါလည်းပြော၄ရက်နေတရားဟောသွားပြီးတော့ကိုယ့်ရဲ့နေတော့မှပြန်ရအောင်ဒါစီးရနေကမဟောနိုင်လောက်ဝင်နေကြမှာဟောရအောင်ဒီတော့တရားသိမှုမှာဒီမဂ္ဂင်7ပါးတရားကိုယူဆနာကမှသာသောဓမ္မသမဏကုသိုလ်ကံစေတနာရဲ့အစွမ်းအနုဘောရကြောင့်မိမိတို့ဤသာနာ၌ဤသမာဓိပါမသမာဓိနှင့်တကွမဂ္ဂင်7ပါးတရားတို့ကိုဖန်ပန်ပွားများအထုနိုင်ကြသည်ဖြင့်ဥပဒနာညာစင်ရိယမညာစင်နှင့်စင်ရကတဲ့ညညာပြည်သည်ဘာချမ်းသာများကိုလင်းမြန်စွာဆက်ရောက်ရင်မျက်မှောက်ပြုနိုင်ကြပါစေကုန်သတည်း